This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 AM and 25 meter 11.94 MHz at 8:30 PM Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာန Radio NUG ကိုမနက်ပိုင်း8:00 နာရီခွဲမှာလှိုင်းတူ16မီတာ19.89 MHz ညပိုင်း8:00 နာရီခွဲမှာလှိုင်းတူ25မီတာ17.94 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်လေးကိုဓာတ်ရိုက်အတန်လွှင့်ပေးနေပါပြီမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်ပြည်တို့ကနေကင်းဝေးပြီးကိုယ်စိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးနောက်ဆုံးရပြည်တွင်းသတင်းတွေကိုမျိုးဦးမိုင်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာပါရှင်။အခုချိန်ကစပြီး Radio NUG ရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုဖတ်ကြားပါတော့မယ်။ဤသတင်းများကို Radio NUG သတင်းတောင်ခံများနဲ့ခိုင်လုံတဲ့မိတ်ဖက်သတင်းရင်းမြစ်များစီမှအခြေခံတင်ပြထားခြင်းဖြစ်ပါရဲ့ရှင်။ကျွန်မຫນွေဦးမိုင်ပါပထမဆုံးအနေနဲ့အကြမ်းဖက်စစ်တပ်၏ရိုဟင်ဂျာများအပေါ်လူမျိုးတုံးသက်ဖြတ်မှုဆွဆွဲချက်နဲ့ပတ်သက်ပြီး ICJ တရားရုံးကြားနာပွဲကိုဖေဖော်ဝါရီ21တွင်ထပ်မံကြားနာမယ့်သတင်းကိုတင်ပြပေးပါမယ်။အကြမ်းဖက်စစ်တပ်ကရိုဟင်ဂျာတွေအပေါ်လူမျိုးတုံးသက်ဖြတ်မှုဆွဆွဲချက်ဖြင့်အာဖရိကတိုက်ရှိဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုနိုင်ငံတကာတရားရုံး ICJ တွင်တရားစွဲဆိုထားတဲ့အမှုကိုလာမယ့်